ညီမနိုင်ငံမှာလစာနဲ့အရက်ဖက်ဝန်ထမ်းတွေကိုအစိုးရကလစာ100နှစ်တောင်းစီတိုးပေးမယ်လို့ဘဏ္ဍာရေးနဲ့အခွန်ဝင်ကြီးဌာနကအမိန့်စာထွက်ပြီးတဲ့နောက်ပိုင်းမှာအခြေခံစားကုန်နဲ့လူသုံးကုန်ပစ္စည်းတချို့ဈေးရုံမြင့်တက်သွားပါတယ်။ ငွေကြေးတန်းနိုင်သူတချို့ကလည်းဈေးတက်မှာဆိုလို့ကုန်ပစ္စည်းတွေဝယ်ပြီးလောင်နေကြတာကြောင့်ဈေးကြရိတ်မမြင်ဘူးလို့လည်းရန်ကုန်မြို့ကန်တွေကပြောနေကြပါတယ်။လစာတိုးပြီးတဲ့အထက်မှာနေစားဝန်ထမ်းတွေယာယီဝန်ထမ်းတွေလည်းပါပြီးလက်ရှိလစာရဲ့နှစ်ဆတိုးသွားပေမဲ့လစာနဲ့အပြိုင်တက်ဖို့တာဆူနေတဲ့ကုန်စည်မျိုးကြောင့်အခက်တွေ့နေရတဲ့အကြောင်းကိုမတ်စုမြန်မောင်ကပြောပြပေးပါလိမ့်မယ်ရှင်။ ညီမနိုင်ငံမှာလစာတိုးရတော့မှာမို့ပျော်ရနုံနုံဖြစ်နေတဲ့ဝန်ထမ်းတွေကိုမပျော်နိုင်အောင်လုပ်တာကတော့ကုန်စည်နှုံးပါပဲ။ဒီစင်မာလာတော့ကညီမတို့ပေါ်ကျဲတပီကိုရှိရဝယ်စားတယ်။အခုလစာတိုးမယ်လဲဆိုတော့တပီကိုကိုရဝယ်စားရတယ်။တချို့ဆိုင်တွေမှာဆိုလို့ရှိရင်ကိုက50ရောင်းနေကြ။လစာနဲ့ဝန်ထမ်းတွေအတွက်လစာတိုးပေးတာမှန်ပေမဲ့ တက်နေတဲ့ကုန်စည်နှုံးနဲ့မကမိပါဘူးလို့လည်းအဲ့ဒီဝန်ထမ်းတွေကပဲဆိုနေကြပါတယ်။လစာတိုးတဲ့အတွက်ကြားတာနဲ့ကုန်စည်နှုံးကထိုးတက်သွားတယ်။ဒီမှာတို့ဝန်ထမ်းငယ်တွေတက်တော့ဒီလောက်လစာတိုးတာနဲ့တော့ဘာမှဆင်နေပြပါဘူး။ကြားနိုင်တဲ့သူတွေကတော့ဒီထက်ပိုပြီးတော့ဈေးတွေမတက်ခင်မှာကုန်တွေဝယ်လောင်နေကြလို့ဈေးကြမဲ့အရေးအယံလည်းမမြင်ရပါဘူးတဲ့။ဆိုးဝင်ဝန်ထမ်းတွေလစာတို
ကာကြီးကနေနဲ့ပစ္စည်းတွေလောင်နေကြစေးတက်မှာစေးတက်တော့မှာစေးမတက်ခင်ဝယ်မယ်စေးမတက်ဘူးအားချင်းတူတယ်ကအဆန်ရှိတော့လောင်နေကြပြီပေါ့နော်အဲဒီပတ်စံမရှိလို့လက်လုံးလက်စားလေးရတော့ဒုက္ခရောက်တာပေါ့ဟိုတနေ့လုံးမှတနေ့စားတနေ့စာချင်းဝယ်ရတဲ့လူကတော့ဒုက္ခရောက်ပြီးချင်းရောက်ချင်းပေါ့ဈေးနှုန်းတွေတက်တက်လာလေးစံနေတက်မှာစီးတွေတက်မှာဝယ်ပူပါတယ်စံနေတက်စီးတွေတက်ရင်တော့လက်လုံးလက်စားရတော့
ဒီနေ့ကတော့ဒီဇင်ဘာလရဲ့မှာ9သိန်း4000ကျော်ဝင်းကျင်ရှိခဲ့တဲ့ရွှေဈေးကအခုတော့6သိန်းကျော်သွားပါပြီရွှေဈေးနှုန်းကအခုဆိုး6သိန်းကျော်ပါတယ်ကုန်စည်နှုန်းတက်တာအရင်တက်နေတယ်နောက်ဘာကြီးထက်တဲ့ဦးလဲမသိဘူးဒါစားဒေါ်လာအနေနဲ့ကုန်စည်နှုန်းတက်တာများများဆိုတော့ ဘာမှမထူးဖြစ်တော့ဘူး။လာစာဒိုရိုင်းကုန်စည်နှုန်းတွေမြင့်တက်နေတာကမြန်မာနိုင်ငံမှာမထူးဆန်းတော့ပါဘူး။ကုန်စည်နှုန်းကိုရေရှည်ချစင်းအောင်စစ်အစိုးရကလည်းထိထိရောက်ရောက်မလုပ်နိုင်ဘူးလို့စီးပွားရေးပညာရှင်တွေကပြောနေချိန်မှာအရင်တည်းကအစမတန်မြင့်တက်နေတဲ့ငွေကြေးဖောင်းပွားမှုနှုန်းထပ်ပြီးတော့မြင့်တက်လာမှာကိုစိုးရိမ်နေကြပါတယ်ရှင်။ လုံးရက်စနစ်ကျော်ကအုံမင်တွေသဘောအသစ်တော်တွေနဲ့ဆိုင်းလန်းဆူပြေခဲ့တဲ့ငွေဆောင်ကမ်းခြေဒေသဟာအပန်းမြေစကမ်းရဲ့လုပ်ငန်းတွေနောက်မီးသွေးဖို့လုပ်ငန်းတွေကြောင့်ဒေသအတွင်းသဘောပေါင်းရင်တစ်ခုလုံးပျက်စီးလာနေပြီလို့ငွေဆောင်ဒေသကံတွေကပြောဆိုပါတယ်။ငွေဆောင်ဒေသရဲ့လက်ရှိအခြေအနေအကြောင်းကိုတော့မယိုးသနာကျော်ကဆက်ပြီးတော့ပြောပြပါလိမ့်မယ်ခင်ဗျာ။တချိန်ကပင်လယ်ပြားကြီးရ
The door beyond the Murigule, send it a dream away, did it at a mean tree lange, Jayamari. Horongarong with on the dama, tinko to gun, Neneve, she gave you, midway bolong and srale, long ago, she gave out. Tamele hotteri sub your tea salting as salo. Midway bo, see why you satin get it away. Tinko young charity, miala bureau, the dory beyond the lagunava. Dilamio the bawa, but when you take a jessie name on it, do. De dagan we boari lep jessie navy low. Muizang de dagan we got Piojawari. Long in the town, good nip, but when you laga sabro. So young, Muizang Ganji to shout. Hot day, Sessilon, Salo Podre. Ganji to shout got on January good thing you get bro. Jojin in it all, on the bingo, jang with the tongue I am no me bigger at town. De dagan we boa by Niriha. Madame Maya zin it, let look so young Gajawari. လုံးငယ်ရဲ့ဆဲစွန်းနေမတိုင်မီတော့ငါအုံးညံပိုင်ရှင်ဖြစ်နေနေထိုင်လာခဲ့တဲ့ဒေတာကန်တွေကိုအခုခါမှာတော့ကန်းကြီးတရှောင်းမှာငါကင်ရောက်နေသူပစွန်ကင်ရောက်နေသူအုံးသိနုနုရောက်နေသူတွေဖြစ်နေမြင်တွေ့ရပါတယ်တချို့ဒေတာကန်တွေဆိုရင်စိတ်ထိကြိုက်ပြီးတော့အသက်ပါဆုံးရှုံးသွားကြရပါတယ်ဝေဆောင်ဖြစ်တဲ့ဟဲ့ဆိုဘုံစင်းကတအားထုတ်တဲ့သွားတယ်အဲ့လိုဆိုတော့ခိုင်းလို့မရောက်ဘူးလေ ဒီနောင်ရွှေနဲ့ငွေနဲ့နေလို့ရရဖို့ဆိုရင်လည်းငွေရှိမှမရှိဘူးမရှိဘူးလက်ရှိကလည်းမဖြစ်သွားတာပါဒါလေးအုံးမိတပင်ကထောင်း
ဒီကနေ့မှာတော့တောင်ကရုံးတွေကပဲနေရာယူနေပါပြီလို့လဲဒေသခံတွေကပြောကြပါတယ်။ဒါရီတွေမကပါဘူး။အစိုးရကငွေဆောင်ဒေသကဒေသခံတွေရဲ့စီးပွားရေးလုပ်ငန်းတွေပြောင်းလဲသွားတဲ့အတွက်ဘဝရပ်တည်မှုတွေပါထိခိုက်နေနိုင်မှုတွေဖြစ်လာရတာဖြစ်တယ်လို့တဘာဝပတ်ဝန်းကျင်ထင်သိမ်းရေးလုပ်ငန်းတွေကအစဉ်တစိုက်စိတ်ပါဝန်စားပြီးလေ့လာခဲ့တဲ့မြန်မာပြည်တွင်ကပညာရှင်တစ်ယောက်ကပြောပါတယ်။